လူလက်တန်းစားလုပ်ငန်းရှင်တွေအခွင့်အလမ်းရဖို့နှစ်အလိုက်တောင်မှမဟုတ်ရာဂိုင်းတော့နဲ့အခွင့်ကင်းလို့ခွင့်ရှော့ချပေးဖို့မြန်မာနိုင်ငံဆက်လုပ်ရေးဆိုင်ရာလုပ်ငန်းရှင်များအသင်ကတင်ပြထားပါတယ်အာကာသတင်းပေးပို့ထားပါတယ်ဆလွေဝင်ကြီးဌာနပြည်ထောင်စုဝင်ကြီးနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တို့တက်ရောက်တဲ့ရန်ကုန်မြို့ပန်ပစိဖစ်ဟိုတယ်မှာဧပြီလ6ရက်နေ့ကပြုလုပ်တဲ့စူပေါင်းပိုင်အဆောင်ဆိုင်ရာစီမံခန့်ခွဲရေးကော်မတီတည်ထောင်သူလုပ်ငန်းလိုင်စင်ပြည့်ပွဲခန္ဓာမှာတင်ပြပြောဆိုသွားတာပါလူလက်တန်းစားလုပ်ငန်းရှင်တွေဖွံ့ဖြိုးတိုးတက်ဖို့နိုင်ငံခြားရင်းနှီးမြှုပ်နှံသူတွေကိုအခွန်ကင်းလွတ်ခွင့်ပေးသလိုနေ့လိုက်ဒါမှမဟုတ်ရာဂိုင်းနှုန်းနဲ့အခွန်ကင်းလွတ်လျှော့ချပေးဖို့လိုတယ်လို့ဆိုပါတယ်အခုလိုအခွန်နဲ့ပတ်သက်ပြီးပြန်လည်သုံးသပ်ဖို့ကိုနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်နဲ့တွေ့ဆုံတုန်းကလည်းတင်ပြခဲ့ပြီးလက်ရှိအချိန်ထိတူးခြားမှုမရသေးဘူးလို့မြန်မာနိုင်ငံဆက်လို့ရေးဆိုင်ရာလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောပါတယ်။ဥမာဆိုရပါဆိုကျွန်တော်တို့ FDI 5နှစ်အခွန်ကင်းလို့ပြပေးကျွန်တော်တို့နိုင်ငံသားရဲ့3နှစ်အခွန်ကင်းလို့ဖြစ်လုံးဝနေရာတော့300လို့မပေါ်တဲ့အခွန်နှုန်းတွေကိုနော်ရှော့ချခြင်းအဖြစ်ကျွန်တော်တို့အလုပ်ကန်ပြည်အများကြီးကျွန်တော်တို့လုပ်နေမှာဖြစ်တယ်။အဲ့လိုလုပ်နိုင်တဲ့အဖြစ်ဒါဒီကိုကျွန်တော်တို့ကဟိုဒီတရားထဲမှာเนาะဒီတစ်ချိန်ထဲမှာရှော့ပေးနေရဖြစ်နိုင်ငံတော်ကနိုင်ငံတော်ထင်ရပြီမဲ့နောက်တစ်နှစ်3နှစ်မှာဒီကုမ္ပဏီလေးတွေကထောင်နိုင်တဲ့ကုမ္ပဏီလေးတွေကနေပြီးတော့ရတဲ့အမြတ်ဆုံးရဲ့ 25% တည်းတစ်သက်လုံးမသိမချင်းနိုင်ငံတော်ကဘုံမှုနေရမှာဒီလိုအခွန်တွေ short ပေါ်ပေးလိုက်ရင်စားသုံးသူပြည်သူတွေအတွက်တရက်အကျိုးရှိနိုင်ပြီးဈေးနှုန်းသက်တာတဲ့ထုတ်ကုန်တွေကိုအသုံးပြုလာနိုင်မယ်လို့မြန်မာ license contractor အသင်းဥက္ကဋ္ဌကဆိုပါတယ်။အခွန် short ပေးလို့အခွန် short ပေးလို့ဆိုရအောင်။အကျိုးဒီနားလည်မှုဟိုလဲမှာလည်းဆိုပါတယ်။ဘာလို့နားလည်မှုလဲမှာဆိုလဲဆိုတော့ဟိုဒီမှာရှိတဲ့ဒီအခွန် short ပေးတဲ့ဘက်ပေါ့လေ။အခွန် short ပေးဆိုတာကုမ္ပဏီကိုအခွန် short ပေးဆိုတာကုမ္ပဏီရဲ့စားပုံပေါ့။အဲ့ဒီရတဲ့အားလုံးကဒီကုမ္ပဏီနဲ့ရော့သွားခဲ့တယ်ဆိုလို့ရှိရင်ဈေးရောင်းတဲ့ဈေးကမှတင်ရောင်းတဲ့အခါမှာတစ်ချက်ရောင်းရစားပါနည်းနည်းဈေးစကားပြုတ်သွားတဲ့အတွက်ဖြတ်80တင်ရောင်းမယ်။ဒါ80တင်ရောင်းမယ်ဝယ်လူရဲ့ကိုဝယ်တယ်တော့အဲ့တဘောဆူလူတယ်လို့ကျွန်တော်ပြောပါတယ်။လက်ရှိမှာတော့အခွန် short ပေါ့ခန်းစားခွင့်မရတဲ့အတွက်ပြည်ရင်းလုပ်ငန်းရှင်တွေဟာနိုင်ငံခြားရှင်းနှီးမြှုပ်နှံမှု FDI ကိုအဖက်ဖက်ကမရှင်းနိုင်တဲ့အခြေအနေမှာရှိနေတယ်လို့လုပ်ငန်းရှင်တွေကပြောဆိုကြပါတယ်။ကျွန်တော်အကပါ